ော်လိုင်းလောက်တဲ့အခါမှာเนาะအာနာရှင်ရဲ့ခရိုနီတွေကိုဒိုင်းနဲ့ပြီးနေ14ခုတဲကနေပြီးတော့မှဒါကျွန်တော်တို့ဖြုတ်ချတဲ့အခါမှာအခံယူချက်ရှိရမယ်ယူရချက်ရှိရမယ်ရီမန်းချက်ရှိရမယ်เนาะမမေ့သွားအောင်ပေါ့ဒီခရိုနီတွေနဲ့အာနာရှင်ရဲ့ပြောတဲ့ပါဇက်ဖြားမှာကျွန်တော်တို့ရဲ့ပြည်သူလူထုရဲ့ဘဝလမ်းမဆုံးရအောင်ပြည်သူလူထုမှာကိုယ်ပိုင်အိမ်မက်ရှိရမယ်ပြည်သူလူထုမှာကိုယ်ပိုင်ရီမန်းချက်ရှိရမယ်အဲ့တိုင်းကျွန်တော်တို့တွေဟန်ချက်ညီညီနဲ့လာတဲ့အခါမှာအခုဆိုလို့ရှိရင်အောင်မြင်မှုပန်းတိုင်တွေကစပြီးတော့မှအတီးပွင့်နေရမြင်ရတော့မှဖြစ်တယ်เนาะအားလုံးပဲမင်္ဂလာပါခင်ဗျာညီနောင်နေ channel ကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ channel ကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲသတင်းတွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကျေးဇူးတင်ပါတော့ထူပဲကျေးဇူးတင်ရှိပါတယ်ခင်ဗျာနောက်ခတ်သက်သက်လေးကျွန်တော်တို့ live မှာတက်လာပေးကြတယ်မိဘညီကိုမောင်တို့မတွေအားလုံး page ကို like and share follower လောက်ထားပေးတဲ့သူတွေ see first လောက်ထားပေးတဲ့သူတွေ subscribe လောက်ထားပေးတဲ့သူတွေအများကြီးကျေးဇူးတင်တယ်နော်အဲ့တော့ပြပမှာရှိနေတဲ့ညီကိုမောင်တို့မတွေက page ကိုများများ subscribe လုပ်ပေးပါနော် subscribe လုပ်ပေးပါဆိုတော့ဒါကဘာပဲဖြစ်ဖြစ်ဒီ online live ဖြစ်တဲ့အတွက်ကြောင့် online ရဲ့အတွက်ကိုလည်း supporting အများကြီးတောင်းစီတယ်လေအားကြောင့် subscribe တွေများများလုပ်ပေးပါ subscribe မလုပ်နိုင်တဲ့သူတွေကကြတော့ไลฟ์เมียๆไปๆเปาะเนาะไลฟ์เมียๆไปๆอะเต็มเมียๆไปๆเนาะอะห่าเลียตอนไลน์มาอ้ายอะท่าคู่ผิดสิเดสู่เราก็ปล่อยปะขึ้นมาเนาะอโจแม้ตะคู่มาไม่ရှိหูสู่เราก็ปล่อยปะขึ้นมามีบาญีกูมาหนูมาเปียเนาะโอเคโอเคอาลอกบายีอ่ะမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကိုဘတ်ပေါင်းစုံနေရာစုံအားနေပြီးတော့มาထောက်ပံ့ပေးနေပါတယ်เนาะမြန်မာပြည်သူပြည်သားတွေကိုဘတ်ပေါင်းစုံနေရာပေါင်းစုံအားနေပြီးတော့มาထောက်ပံ့ပေးနေတယ်ဆိုတော့မမေ့ပါနဲ့กบายีอ่ะเนาะတခါရကျွန်တော်တို့မတိလိုက်တဲ့နေရာကနေကဘာကြီးကကျွန်တော်တို့ sporting ပေးနေတယ်။အဲ့ဒါကိုကျွန်တော်တို့တိရဟုတ်တော့ကဘာကြီးကကျွန်တော်တို့မတိတဲ့တနေရာ down တနေရာကနေကျွန်တော်တို့ sporting ပေးနေတယ်။အဲ့ဒါကိုသတိတထားပြီးတော့မှအားလုံးကဝိုင်းဝန်းရပေးစီချင်ပါတယ်လို့ဒါကျွန်တော်တို့ပြောပြချင်ပါတယ်။မှတ်ပါတယ်တဲ့။ Okay. 133ကဲဒီနေ့ည live ကိုမိဘညီကိုမောင်နှမများခင်ဗျာဒီနေ့ည live ကိုဝင်ရောက်ကြည့်ရှုလာကြတဲ့ပြည်ရင်းပြည်ပညီကိုမောင်နှမတွေအားလုံးအထူးကျေးဇူးတင်ပါတယ်ဒီဘက်မှာဆိုလို့ရှိရင်လည်းဒါကျွန်တော်တို့ TikTok live ရှိတယ်ဒီဘက်မှာဆိုလို့ရှိရင်လည်းဒါကျွန်တော်တို့ Facebook live ရှိတဲ့အပြင် YouTube channel ကနေပြီးတော့မှလည်းလွှင့်ပေးဦးမှာဖြစ်ပါတယ်လို့ဒါကျွန်တော်တို့ပြောပြစေနော်အဲ့တော့အခုဒီ live ကိုကြတော့တပြိုင်နက်တည်း TikTok မှာကော Facebook မှာကောတပြိုင်နက်တည်း live ကြည့်လို့ရတယ်ဆိုတော့ကိုဒါကျွန်တော်တို့ပြောပြခြင်းပါတယ်ကဲဒီနေ့ရခိုင်ပြည်နဲ့ပတ်သက်ပြီးတော့မှကြားရတဲ့သတင်းတူကတော့အင်မတန်ကောင်းပါတယ်အင်မတန်ကောင်းပါတယ်ရခိုင်ပြည်မှာအခု strategy ဆွဲတဲ့ဟာတွေ view ဟာတွေအရင်ကောင်းပါတယ်ရခိုင်ပြည်မှာနောက်ထပ်10မြို့လောက်ဆိုလို့ရှိရင်ရခိုင်ပြည်ကကျွန်တော်တို့လုံးဝဂွင်းလုံးကျွတ်နော်ရခိုင်ပြည်မှာရခိုင်လူမျိုးတို့ရဲ့အနာဂတ်ကိုရခိုင်လူမျိုးတို့ကပိုင်သွားပြီလို့တော့ပြောလို့ရတဲ့အနေအထားမျိုးတခုကိုဖြစ်သွားတော့မှာဖြစ်ပါတယ်10မြို့ပဲကျန်တယ်နော်ရခိုင်ပြည်မှာနော်10မြို့ပဲကျန်တော့တယ်အဲ10မြို့ပြီးလို့ရှိရင်ဂွင်းလုံးကျွတ်အောင်မြင်သွားတဲ့အနေအထားတခုကိုရောက်ရှိလို့သွားမှာဖြစ်ပါတယ်အဲ့တော့တခုကျွန်တော်တို့ကဘာလဲဆိုလို့ရှိရင်ရခိုင်ပြည်နဲ့ဒီလိုမျိုးအခြေအနေထိအောင်ကိုရောက်ရှိလာတဲ့အခါမှာကျွန်တော်တို့တိုင်းရင်းသားတွေအားလုံးကလည်းရခိုင်ပြည်နယ်ပတ်သက်ပြီးတော့မှဝန်းရံပေးဖို့အတွက်လိုအပ်ပါတယ်မြန်မာပြည်မှာပြည်နယ်တစ်ခုကစံပြလွတ်သွားပြီဟေးဆိုလို့ရှိရင်ကျန်တဲ့အရာတွေကအော်တိုပြိုမှာကြီးကြီးမားမားပြိုမှာရခိုင်ပြည်နယ်ကလုံးဝကိုဂွင်းလုံးကျွတ်ကိုလွတ်သွားပြီအဲဒီအာနာရှင်နဲ့ခရိုနီတွေရဲ့လက်အောက်ကနေလွတ်သွားပြီဆိုကျန်တဲ့ state တွေအားလုံးကအလိုလိုပြိုမှာရခိုင်ပြည်နယ်မှာတိုင်းမို့9မြို့ပဲကျန်တော့တယ်တဲ့အော်9မြို့ပဲကျန်တော့တယ်တဲ့အကျွန်တော်မနက်ကတိလိုက်တာ10မြို့ဆိုတော့အခု9မြို့ပဲတာ။ Okay thank you Jesus တင်တယ်။အဲ့တော့အဲ့ဒါလေးပြီးွားပြီဟေးဆိုလို့ရှိရင် Channel State တွေကအားလုံးကအကုန်ပြို့မှာ။တတနေရာလေးကမြန်မာပြည်မှာသိတယ်မလား။မြန်မာပြည်ရဲ့သဘောတဘာဝတနေရာလေးလောက်ပြလိုက်ရင်အကုန်လိုက်လို့တာ။အဲ့ဒါအရန်ညီညွတ်တဲ့မြန်မာလူမျိုးတွေမြန်မာနိုင်ငံရဲ့အကျင့်ပဲ။နော်မြန်မာနိုင်ငံရဲ့အကျင့်ပဲ။ကိုနေတဲ့တကင်းပြင်းနေကိုမိထားလိုက်တော့ဆိုတဲ့စကလုံးကိုဒီချိန်မှာလုံးဝမမှန်းသင့်ပါဘူးမင်းမင်းဆိုတဲ့အကောက်ပံရှင်အဲ့ဒါကိုလုံးဝမမှန်းသင့်ပါဘူးကျွန်တော်တို့ဒီຫນွေဦးတော်လိုင်းရေးကိုပါဝင်နေတဲ့ခါမှာကချင်ကရကရင်ချင်းဗမာမော်ရိုကန်ချင်းတိုင်းနယ်ပြည်နယ်14ခုလုံးကိုအုံနောက်တွေထည့်ထားမှာဖြစ်ပါတယ်ကျွန်တော်ရဲ့စိတ်တွေကိုဟိုမြစ်တတရားကြွယ်ဝတဲ့စိတ်ကိုထားရမယ်နော်အာရခိုင်ပြည်နယ်အကြောင်းပြောလို့ကင်းပြည်နယ်ကိုမေးထားလိုက်ပါဆိုတော့အဲ့လိုစိတ်သဘောတဘာဝတေးသိမ့်တဲ့ကွန်မန့်မျိုးတွေကိုလုံးဝမမှန်းရပါဘူးအဲ့ဒီအကျင့်ဇေယိုက်လက္ခဏာတွေကိုပယ်ဖျောက်ပါခင်ဗျားတို့အဲ့လိုမျိုးဇေယိုက်သူကလေတော်လန်ရင်းနဲ့လုံနေတဲ့စိတ်တက်ကိုလည်းပြင်သွားပါတိလားကိုယ့်ရဲ့အတွင်းစိတ်သဘောတဘာဝကိုလည်းပ
变臭多呀嘛。那就话在了，俺迪尼亚严格开的，迪尼亚也严格开的，不罗马表罗马乌鲁苏罗马乌，哎，开开的也不漏啊，开开的也个不皮啊。喏，这条路叫嘛龙啊，沙皮边疆登江的路吧喏，超八大，超八大有人么啦？哎嘛，这八大过啊，年高年来嘛，年年八大也个不清皮啊，好难么不啦？喏，登江嘛，这条路安内安内里面，英格兰嘛安内安内里面，尼玛嘛安内安内里面，丹麦嘛安内嘞安内里面，喏。我不理，阿要爬的路，飘的路呀，跟人那边嘛，看伢路古板那边，关心比多一啦。没空看伢路，就那边偷着嘛，提前讲。阿内爬的路，飘的路的，阿内爬的路，飘的包谷米啊，看伢路跟人比呢嘛，古人古家跟人比比呢呢，不得比节约的条，看伢路古人关心比多比啦，关心比多比啦，关心比多比啦。哎呀，阿罗咪嘛表呀乌，阿那心里阿家是的，哥们咪慢慢呀乌，得我包了。阿那心里得我家是的，哥们咪乌慢慢呀乌。阿那心里阿家是的，哥们咪乌慢慢呀乌。这哪乱得理的多呢？这么得理的是你的，提这么呀，个钱个呀，个人钱不忙忙人干些。你妈比个米地你当家来留的阿龙个电动阿妈呗？你阿跟人母老师不罗嘛？对毛不？没等那手机就能入票价给了没呀？怎么办了？你阿若开母路，对毛不？没等那，就能入干价给了没呀？你阿个亲母路，对毛不？没等那手机嘛？票价给了没呀？你阿阿伢都伢大母路，你阿不高大母路，你阿不大把大高贵路，没等那提对毛？你阿克伢母路提对毛？没等那？你呀，印度国怪路地点毛不么等呢？你呀，穆斯林国怪路地点毛不么等呢？阿路多表路苗，这乱地段来一个新闻来干嘛？阿地个谁的国严重病啊？阿对那老大不？阿对那老大，这那哥没嘞？地段来一条多少嘛？少地点起码，阿路里地跑大把单，连阿路就完嘛呗。Korean 来叫阿妈呗 ，Hindu 来叫阿妈呗，八大宝东阿都叫阿妈呗，个亲个呀，个人家爸妈莫罗干些呢来叫阿妈呗。阿老呢，阿都路阿都先对比罗嘛，多阿罗嘛，不外头多阿罗嘛。阿老有哥，阿些没比罗嘛，多阿奶嘛啦，来多阿奶嘛啦，是啦，哥没比罗嘛，第二就那啥，其中比我们不来多啦，那是。多阿奶他阿那些呢，苦力他不打拉呗哩。第二里有哪个奶奶？第二里个，那龙大嘞嘛？你阿爸奶奶收留些，第克罗尼奶奶阿那些呢？就那门奶子阿爸叫妈咪些，怕别罗来得啦。克罗尼奶阿那些那个，在哪里呢？没得。八大姨呢？八大伯妈嘞？对哇，苗苗都快伯妈，来八伯妈嘞？我出差来嘞是，好了，好啦冇啦，好了，阿爷走啊，谁在的？那龙大的看有家的个，阿爷变哈呀嘛撇嘞。喏，个钱来就买那件大呗，个人来就买那件大呗，若看来就买那件大呗。喏，阿伢都阿伢大来就买那件大呗，把古大来就买那件大呗，香港来就买那件大呗，曼德里来就买那件大呗，石开来就买那件大呗，北头外家来就买那件大呗，山东边苗边来就买那件大呗。阿伢都把乱嘛嘞，那龙大。那老大以前从这种话了嘛？哎，你那老大心眼，哎呀呀，这种路得算哪呢？哎，你谁得心眼，这种路哎呀呀得算哪呢？没越哪木数嘞，也让越多嘞。啊，老王没偏哪木数嘞，也越多嘞。当班没修包，当班怕你修路嘞，修得修来路嘞。当班这种呢都可以多嘛啦，这种蛮辛苦嘞。看别路，你是下是人呢，这种考到没当班？小巴来路表来路的，就那那开多么了当班哦，白班小的，白谁班小的？就那我们那段来表的路呗，俺牛鸡呢不打比美国没来嘞，俺牛鸡白文有，看伢美国偷钱的来路，都那看伢路追么了，啥卡表么了，说不是报备多了，就伢一路 face to face 对哦，背对来，不是报备完了，看伢路小你了，闹松家了，
ရှောက်တယ်လို့ထင်တဲ့အရာကိုကိုယ်တိုင်ကိုကြပေးဆက်ရတယ်ကိုကိုယ်တိုင်စိုက်ထုတ်ရတယ်ခင်ဗျားဘယ်အစိတ်ပိုင်းကိုသိကျင်တာလဲကိုကိုယ်တိုင်သွားကြည့်ရတယ်ကိုကိုယ်တိုင်ဘယ်အစိတ်ပိုင်းကိုမြင်ကျင်တာလဲမြေပြင်ကြီးစဉ်းကြည့်ရတယ်မြေပြင်ကြီးစဉ်းကြည့်ပြီးမှအတူစားအတူသွားအတူလာအတူတူရှင်းတာဘူးပြီးတော့မှခင်ဗျားတို့ပြန်ပြောရတယ်အဲ့လိုမျိုးလည်းမလုပ်ဘဲနဲ့ရှောက်တယ်ရှောက်လိုက်တာအာယုံနှောင်းလိုက်တာသွားပြေးတာမြေပြင်ကိုတကယ်ဆင်းကြည့်ပြီးတော့မှဘယ်အစိတ်ပိုင်းကဘလို့မှားတယ်မြေပြင်ကိုဆင်းပြီးတော့မှမျိုးတူစုပြန်စုရတယ်မျိုးတူစုဆိုတာဘယ်အဟာတွေကတော့ပြဿနာအုပ်စုတွေပါဘယ်အရာကြတော့တကယ်လုံးဝဖြေရှင်းရတာခက်ခဲတဲ့အုပ်စုပါဆိုတော့သူ့အနေနဲ့သူပြန်လောက်ရတာအိမ်တအိမ်မှာခင်ဗျားတို့အမိုက်ရှင်းတော့မယ်ဆိုလို့ရှိရင်အမိုက်ရှင်းတော့မယ်ဆိုလို့ရှိရင်ခင်ဗျားတို့အရေးကြီးတဲ့ပစ္စည်းတွေကိုအရင်မစုအောင်လားအရေးကြီးတဲ့ပစ္စည်းတွေအမိုက်ထဲမှာပါသွားမှကြောက်လို့လေအရေးကြီးတဲ့ပစ္စည်းတွေကိုအကောလုံးတေးသေးချာဟဲ့အမိုက်ရှင်းတာနော်ငါ့ရဲ့အရေးကြီးတဲ့ပစ္စည်းတွေပါသွားမယ်နော်ငါ့ရဲ့အရေးကြီးတဲ့ပစ္စည်းတွေကိုတေးသေးချာလေးပယ်ထားပေးနော်ဘယ်ကတော့အရင်မိတ်ပွန့်ကြတာနော်ဘယ်စာရွက်စာတမ်းတွေကတော့မိတ်ပွန့်ကြတာနော်အဲ့ဒါလေးတွေကိုအရင်ပယ်ထားပေးနော်ပြီးတော့မှကျန်တဲ့မလိုအပ်တဲ့ပစ္စည်းတွေအားလုံးကိုစုလိုက်တယ်အမိုက်ဖြစ်သွားတယ်ပြီးတော့မှအမိုက်ပုံထဲမှာတေးချသွားထည့်တယ်ပြီးတော့မှတေးချယူပြီးတော့မှကျွန်တော်တို့ဘာလုပ်လဲအပြစ်မှာသွားပြစ်လိုက်ဒီအတိုင်းပဲခမတို့တေးသေးချာချာကွင်းဆင်းရမယ်ဘယ်ယာရီကပြဿနာလဲဘယ်အစိတ်ပိုင်းကပါတယ်လဲမြန်မာနိုင်ငံသားပဲလေမြန်မာနိုင်ငံသားပဲလေတည်ရဲတောက်တမြည်တဲ့နေတဲ့လူတွေလေအဲ့ဒီအိမ်မှာညီကိုမောင်နှမတွေလိုပဲပေါ့အဲ့ဒီအိမ်မှာညီကိုမောင်နှမတွေက9ယောက်ရှိတယ်မောင်နှမမို့လို့9ယောက်မို့လို့စိတ်ကအတူတူပဲသွားထင်းနေနေတက်ရောက်တစ်စိတ်စီသွားတာတက်ရောက်တစ်မျိုးစီသွားတာမတူဘူးเนาะဟဲ့သူတို့ရဲ့ညီကိုမောင်နှမတွေပါဆိုပြီးတော့မှသွားပြီးတော့မှမလို့အာကွဲတယ်အကြီးရတစ်မျိုးအကြီးအောက်ကတစ်မျိုးအဲ့ဒီအကြီးအောက်ကနောက်တဲ့အလက်ကတစ်မျိုးပြီးရင်အငယ်ဆုံးကတစ်မျိုးသွားတာဒါပေမဲ့သူတို့ရဲ့မိဘကဘာလုပ်လဲတမီးကြီးရဲ့စိတ်ဓာတ်ကိုလည်းနားလဲပေးတယ်တမီးကြီးရဲ့အောက်ကတယောက်ကိုလည်းနားလဲပေးတယ်အလက်ရဲ့စိတ်ဓာတ်ကိုလည်းနားလဲပေးတယ်ကျွန်တော်တို့ပြည်သူလူထုကအဖေအမေစိတ်သက်ထားရမှာအဲ့ဒါအာနာရှင်နဲ့ခရိုနီတွေမထားနိုင်တဲ့စိတ်ထားပဲကျွန်တော်တို့ကအာနာရှင်နဲ့ခရိုနီတွေကိုကျွန်တော်တို့ကတိုက်ထုတ်နေတာအာနာရှင်နဲ့ခရိုနီတွေကိုကျွန်တော်တို့ကဖြုတ်ချနေတာအာနာရှင်နဲ့ခရိုနီတွေထက်ကိုမတာတဲ့စိတ်ထားကျွန်တော်တို့မထားဘူးဆိုလို့ရှိရင်ဒီတိုက်ပွဲမှာခင်ဗျားတို့ဝင်မပါနဲ့ပါမဲ့သူတွေကအာနာရှင်နဲ့ခရိုနီတွေထက်ကိုတာတဲ့စိတ်ထားကိုထားနိုင်မှပိုပြီးကောင်းတယ်